အားလုံးမင်္ဂလာပါ MM Viral သတင်းဆောင်2020မှာပြန်လည်ကြိုဆိုပါရစေ။အိမ်မက်အမျိုးမျိုးနဲ့အသားလှုပ်နှမိတ်အပိုင်းသုံးခုဖတ်ကြားပေးတော့ပါမယ်။ဇာအကွဲနဲ့ပတ်သက်သောအိမ်မက်များဇာထူရဒီကူမင်းမက်မူအချစ်တူအန်အချံအောင်အန်ဇာကနာနဲ့အသုံးပြုဒီမင်းမက်မူအဆွေခင်ပွန်းကောင်းရအန်ဇာတာလှုပ်ရဒီကူမင်းမက်မူမိမိအတွက်အထူးအကျိုးပေးအံဇီးကွက်ကိုနှစ်အခါမင်းမက်မူလပ်ကြည့်ရအံပျော်ရွှင်ရအံဇီးကွက်အော်တန်ကြားရသည့်မင်းမက်မူအတင်းပြောသူကိုတိတ်ဆိတ်အံကောင်းမွန်သောနီလာများရအံအလုတ်အကိုင်းအချံပေးသူများပေါ်အံဇရက်ဆောက်လို့ရသည့်ကိုမင်းမက်မူရက်ရည်ရွာရေးကိစ္စများ၌အထူးကူညီရအံငွေရလွယ်အံဇော်ဂျီကူမင်းမက်မူကျမ်းမာအန်စီကောင်တွေ့အန်ထင်ပေါ်ကျော်သောအန်ဇော်ကကရဒီကူမင်းမက်မူအချစ်ရေးစိတ်ကူအောင်မြင်အန်ဇွဲဝရိယဆိုက်၍အလုလုရဒီမင်းမက်မူမနာလူသူတို့တီတူးစကားပြောအန်အလုကောင်းအန်စမင်ဆွဲနဲ့ပတ်သက်သောအိမ်မက်များဈေးဆိုင်များစွာမင်းမက်မူအမျက်အစိုးများရအန်ဈေးဝယ်နေဒီမင်းမက်မူကံကောင်းအန်ဇေဒေမိမိအိမ်တို့ခေါ်ဒီမိမက်မူဝင်ငွေတူးကာလပ်ကောင်းအန်စိတ်ပျော်ရွှင်အန်ဇံရဒီမိမက်မူအယောင်းအဝေးကောင်းအန်ဇံပြန်ရဒီလူများကိုမိမက်မူအကြီးအကဲဖြစ်အန်အောင်မြင်အန်ဇံရတော်ဘုန်းတော်ကြီးကိုမိမက်မူအထူးအကဲကောင်းအန်မျက်နာပွင့်အန်ဇံပြန်ယထာစီရဒီမိမက်မူအကြီးအကဲဖြစ်အန်ထင်ပေါ်ကျော်သောအန်ညနဲ့ပတ်သက်သောအိမ်မက်များညမောင်ပြီးအလင်းရောင်ပေါ်ဒီမိမက်မူကံကောင်းချိန်ရောက်ပြီဟုမှတ်ယူပါညစာစားရည်ကိုမိမက်မူအိမ်တွင်ရေအန်ချစ်သူခင်သူပေါ်များအန်ညငက်တန်တာယာစွာကြားရသည့်မိမက်မူချမ်းသာတုကဖြစ်အန်မိမိလူအင်းစန္ဒပြေဝအန်ညညာစွာစွမ်းဆောင်ရသည့်မိမက်မူအထင်ကြီးခံရအန်ပူဇော်ခံရအန်ညီအကိုမောင်နှမများကိုမိမက်မူကျမ်းမာအန်ယောဂအနာကင်အန်ညောင်ရီဦးမိမက်မူမုချလက်ထရအန်ပြားရီဆန်းခရီးထွက်ရအန်ညောင်ပင်ကိုမိမက်မူအသက်ရှိအန်ဥစ္စာပစ္စည်းတူတက်အန်ညောင်ရွက်ကိုမိမက်မူတူရကောင်းများကစောင့်ရှောက်အန်အလွန်ကံကောင်းအန်ညောင်ရွက်အင်ဦးခန်းကြဒီကိုမိမက်မူရွှေစင်းသူတော်ရရှိအန်ဖျားကိုဆိုပင့်ရအန်ငင်းညုတ်တန်ကြားရသည့်မိမက်မူချီးမွမ်းခံရအန်ရန်သူများဒုက္ခရောက်အန်တဝန်းပုနှင့်ပတ်သက်သောအိမ်မက်များတောင်ပုတက်ကောင်းဖြစ်ရသည်ဟုမိမက်မူသူတပားတို့ဤကူးကွယ်ရာဖြစ်အန်တောင်တိတ်၌နေရသည်ဟုမိမက်မူပြည်သူဝန်ထမ်းအကြီးအကဲဖြစ်အန်တောင်ရက်တုတ်သွားရသည်ဟုမိမက်မူယောဂါရအန်တောင်ကလတ်တက်နေရီဟုမင်းမက်မူလက်ရှိရာထူးထက်မြင့်သောအဆင့်ကိုရအန်တောင်ဖြားတရရီဟုမင်းမက်မူလပ်ကြည့်ရအန်တခုန်လိုရရီဟုမင်းမက်မူထင်ရှားအန်တခုန်လွားရရီဟုမင်းမက်မူအကြီးအကဲဖြစ်အန်တံတားပေါ်လျှောက်ရရီဟုမင်းမက်မူတောကရှိလျက်အလိုဖြစ်အန်တစားစင်ရရီဟုမင်းမက်မူသူတပားရှိခိုးခံရအန်တဇောင်းညိဟုမိမက်မူစာတတ်အန်ထင်ရှားအန်တူရိယာအမျိုးမျိုးတွင်ဆောင်းမတပါတခြားတူရိယာတို့ကိုတီးရရီဟုမိမက်မူမကောင်းပါတလားမှာဝင်ဒီကိုမိမက်မူတေအန်ထအစင်ထူးနဲ့ပတ်သက်သောအိမ်မက်များထောဘတ်ပြားရီတို့ကိုနှစ်နှစ်သက်သက်မိမက်မူချမ်းသာအန်ထောဘတ်နုအစရီတို့ကိုယွန်ရှားဖွဲမိမက်မူဘီလိုဘီငတ်မှုဘီနာဖျားသောပေတွေ့ရအန်ထန်းစင်တန်လျက်စီးရသည့်မိမက်မူလပ်ရအန်ထန်းစင်ထက်ကြီးနာသည်ဟုမိမက်မူနာဖျားပြက်စီအန်ထမင်းစားရသည်ဟုမိမက်မူလပ်ရအန်ကြောင့်ကြရအန်ထမင်းနဲ့တကွတပိတ်လွယ်ရသည်ဟုမိမက်မူလပ်ရအန်ထီးဆောင်ရသည်ဟုမိမက်မူစိတ်အေးမြအန်ထိတ်လန့်သည်ဟုမိမက်မူမကောင်းပါထင်းပုံပြိုကြသည်ဟုမိမက်မူမကောင်းပါဒါအတွေးနဲ့ပတ်သက်သောအိမ်မက်များဒွန်းစဒန်းအထက်ကနေရသည်ဟုမင်းမက်မူမကောင်းဒါနပြုရသည်ဟုမင်းမက်မူရာထူးတူအန်
စမ်းပွင့်အန်စကားကောင်းပြောအန်ဒုံးလီကိုမင်မက်မူစိတ်ပျော်ရွှင်ရအန်ဒေလီယာပန်းပွင့်ကြီးကိုမင်မက်မူအချွေအယံအသင်းအပင်းများပေါ်များအန်ဒေလီယာပန်းကြီးပန်ရရီဟုမင်မက်မူမို့ချလက်ထက်ရအန်ဆေလွတ်ကိုလွတ်ပြောရအန်ဒံဦးဒံခွက်များကိုမင်မက်မူအင်တွင်းတုခရအန်ဒေဦးကိုမင်မက်မူစိတ်ချမ်းသာရအန်ဒေါင်မွေးမြူရရီဟုမင်မက်မူအင်ကျက်တရေတူအန်ဒါအောက်ချိုက်နဲ့ပတ်သက်သောအိမ်မင်းများဓာတ်တော်ရရီဟုမင်မက်မူကျက်တရေတက်အန်ဓလုံးနဲ့ပေါက်ရသည်ပြည့်ရသည်ဟုမင်မက်မူရန်တူအပေါင်းကိုအလွယ်တကူနိုင်အန်ဒါသွေးကြောက်ကိုမင်မက်မူအကြံစီများရှိနေအန်ဒါလှံအယောင်တောက်သည်ဟုမင်မက်မူဘုံတကူချီအန်ဒါလှံဆွဲရသည်ဟုမင်မက်မူအသက်ရှိအန်ဒါလှံအယောင်တောက်သည်ကိုမင်မက်မူဘုံတကူချီအန်ဒါလှံကရသည်မင်မက်မူအသက်ရှိအန်ဒူဝင်ကျဲကိုမင်မက်မူအကြံအောင်အန်နာငယ်နဲ့ပတ်သက်သောအိမ်မင်းများနုအမျိုးမျိုးကိုတောက်သည်ဟုမင်မက်မူသူတပားပညာပေအန်နုညှိရသည်ဟုမင်မက်မူကြွယ်ဝအန်နုကိုရေခွက်နဲ့ထဲ၍တောက်ရသည်ဟုမင်မက်မူလပ်ရအန်နွားနုတောက်ရသည်ဟုမင်မက်မူသူတပားထက်ကြော်စောအန်နမဖားရသည်ဟုမင်မက်မူတကြီးဖြစ်အန်နွားရသည်ဟုမင်မက်မူပစ္စည်းဥစ္စာတိုးအန်နွားစီရသည်ဟုမင်မက်မူချမ်းသာအန်နွားကြောင်းရည်ဟုမင်မက်မူအကြီးအကဲဖြစ်အန်နွားချီရေချိုးရည်ဟုမင်မက်မူလပ်ရအန်နှစ်ယုတ်ပိတနူးယုတ်ကိုမင်မက်မူအဆွေခင်ပွန်းကောင်းရအန်နှစ်စီလိန်ကြံမင်မက်မူအုတ်စာရအန်နှစ်တို့စကားပြောဓီဟုမင်မက်မူတုံလုတ်ပျက်စီအန်နေဘိတ်မန်ဒီကျဲအပေါင်းချံရန်လက်မိမကောင်းကင်တို့ပြန်တက်ဓီဟုမင်မက်မူဘုံကန်တီးငယ်သူတို့အတုမရှိဘုံချီအန်နီလာအချက်တွေဟုမင်မက်မူဘုံချက်တရီတူအန်နီလာတို့မွန်းတက်ရီဟုမင်မက်မူကြီးစွာသောချမ်းသာဒုက္ခကိုရအန်အမျိုး80တိုင်မပျက်စီးနိုင်တော့စီးစဉ်ကိုရအန်နီလာတို့ကိုရင်ခွင်ပတ်ရရီဟုမင်မက်မူဘုံကြီးတော်သားကိုရအန်နီအိမ်လအိမ်ဖွဲ့၍ဝန်တွင်ဝင်ဒီဟုမင်မက်မူကောင်းစားအန်နီလာကျေတို့ကိုမင်ရရီဟုမင်မက်မူသူတပားတို့ထက်မြင့်မာသောရာထူးရှိသူဖြစ်အန်နေဒီအရှိကထွက်၍အနောက်သို့ဝင်သည်ဟုမင်မက်မူကဘာတွင်ထင်ရှားသောပုပ်ကိုပေါ်ပေါက်အန်နီလာတို့ကိုဖတ်ရရီဟုမင်မက်မူကျွယ်ဝချမ်းသာအန်နေဒီဝန်တွင်တို့ဝင်သည်ဟုမင်မက်မူတာကောင်းဖွာအန်နေဂျပန်ပန်၍ပတ်စီတိရရီဟုမင်မက်မူမင်းဆရာဖြစ်အန်နတွင်းတို့မစင်ရီဝင်သည်ဟုမင်မက်မူလပ်ရအန်နာပြင်းသည်ဟုမင်မက်မူသူတပားအသင်ပြောအန်နာတွင်းတို့စီတန့်တန့်ဝင်သည်ဟုမင်မက်မူနှစ်သက်ဖော်ရာစကားကိုကြားရအန်နှခေါင်းတွေးယူထက်သည်ဟုမင်မက်မူသူတပားတို့မြေခိုရာဖြစ်အန်နှခေါင်းလှီးမင်မက်မူစီးစိန်တူပွားအန်နှခေါင်းပဲ့သည်ဟုမင်မက်မူစီးပွားဥစ္စာရော့အန်နှကောင်းတွင်သို့မကောင်းသောအနှံ့ဝင်သည်ဟုမင်မက်မူမကောင်းသောအကြံကိုကြံရအန်နှကောင်းတွင်သို့ကောင်းသောအနှံ့ဝင်သည်ဟုမင်မက်မူကောင်းသောအကြံကိုဝင်ရအန်နှလုံးသားအပြင်ထွက်သည်ဟုမင်မက်မူသားသမီးအယက်တပါးသို့ပြောင်းရအန်နှကားကိုဖမ်းမိသည်ဟုမင်မက်မူရံပြောက်အန်နန်းစီကိုတောက်ရသည်ဟုမင်မက်မူစိုးရင်တော့ကကင်းအန်နနွင်းစန္ဒာကူးလိန်ကြံရသည်ဟုမင်မက်မူဖြားနာအန်နာနော်အိမ်ကူမီးလောင်သည်ဟုမင်မက်မူရံအောင်၍အနာနှိတ်ဆက်ပျက်စီအန်နှသားမျိုးငါးပါးတပါးပါးကိုနှမ်းရှူရသည်ဟုမင်မက်မူတနှစ်တကြားဂုံတရင်ထွက်အန်ပအဆောက်နှင့်ပတ်သက်သောအိမ်မက်များပါအမျိုးမျိုးတွင်မိမိကြိုက်နှစ်တော်ပါနှင့်အနှံ့ကိုနှမ်းရှူရသည်ဟုမင်မက်မူကြက်တရီဂုံတရင်ပြက်နှံ့အန်ပန်းစီမင်မက်မူရာဓူးရအန်ပန်းထီဆောင်ရသည်ဟုမင်မက်မူကြော်စောအန်ပန်းနီပန်၍ဖန်ရီစွန်းသောအဝတ်ကိုဝဲရသည်ဟုမင်မက်မူဘီထီတက်အန်ပန်းကြပန်ရသည်ဟုမင်မက်မူနာဖျားတက်အန်ပန်းပန်ရသည်ဟုမင်မက်မူဖျားနာအန်ပန်းဖြူပန်ရသည်ဟုမင်မက်မူအကြီးအကဲဖြစ်အန်
ပဒတ်ထက်၌အစာအစာကိုစားရသည်ဟုမြင်မဲ့မူအထူးကောင်းမွန်အံပဒတ်ထက်မှညီ၍အယတာအဖျော်ကိုတောက်ရသည်ဟုမြင်မဲ့မူချမ်းသာဒုက္ခတနစ်တခြားသူအံပြဒတ်တောဆူးသစ်ပင်အထိကရသစ်ပင်တောင်တို့ကိုတက်စီရသည်ဟုမြင်မဲ့မူချမ်းသာစီပွားများအံပဒတ်ကြီးကိုပြုတ်ရသည်ဟုမြင်မဲ့မူဘုံကြီးအံပဇူးအစ်စ်လုံကြီးတစ်ကိုမြင်မဲ့မူဘုံကျက်တည်တူအံပဇူးဖြူကိုဝိရသည်ဟုမြင်မဲ့မူအကြီးအငယ်ဖြစ်အံပုံနာရည်သွင်း၍စကားပြောတန်ကြားရသည်ဟုမြင်မဲ့မူရန်သူလက်မှလွတ်အံပုံနာကိုဆွဲလန်းမြတ်တော်လပ်ရအံပခတ်စီရသည်ဟုမြင်မဲ့မူထင်ရှားကြော်သောအံပုတ်သောစီရည်တို့နှစ်တွင်းတို့ဝင်သည်ဟုမြင်မဲ့မူဒုဇယိတ်နှင့်ဆက်၍မနစ်သက်ဖွယ်ကိုကြားရအံပြားရည်တောက်ရသည်ဟုမြင်မဲ့မူကြံသမျှပြေးစီ၍လပ်ရအံပြားတုတ်ခံရသည်ဟုမြင်မဲ့မူရန်တွေ့အံပကြုတ်တွင်း၌မီးလောင်သည်ဟုမြင်မဲ့မူလက်အောက်ငယ်သားတို့တော်လန်အံပွဲခံရသည်ကို၎င်းပွဲလန်းသဘင်ကို၎င်းမြင်မဲ့မူမကောင်းပါတီပြောက်တတ်၏ပြင်းတလာတွင်သို့ဝင်ရသည်ဟုမြင်မဲ့မူမကောင်းပါပဒုံတုတ်သည်ဟုမြင်မဲ့မူရန်တွေ့အံပဇက်ပဲ့သည်ဟုမြင်မဲ့မူအလိုရှိသောစကားကိုမပြောနိုင်ဘဲစွန့်အနေအံပဒမယာရီဟုမြင်မဲ့မူတားတော်ရအံ